ခိုင်ပြည်နယ်အတွင်းမှာတက်မတော်နဲ့အေအေလက်နက်ကိုင်အဖွဲ့အစည်းတို့အကြားတိုက်ပွဲတွေဖြစ်ပေါ်ခဲ့ပြီးနောက်အရဲသားဒေသခံတွေထိခိုက်သေဆုံးနေရရတာတွေနဲ့ပတ်သက်ပြီးအစီရင်ခံစာတစ်စောင်ကိုမေလ30ရက်မနေ့ကရခိုင်မျိုးသားပါတီညီလာခံကထုတ်ပြန်လိုက်ပြီးမီဒီယာတွေနဲ့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဒီအစီရင်ခံစာကိုရခိုင်မျိုးသားပါတီရဲ့စုံစမ်းလေ့လာရေးကော်မရှင်ကရည်သားပြုစုထားတာဖြစ်ပြီးအစီရင်ခံစာထဲမှာဒေသခံပြည်သူတွေရဲ့ထိခိုက်သေဆုံးမှုတွေချင်းဟောင်းရင်ကျမှုနေမြေအများအုပ်မျိုးကိုထိခိုက်ခံနေရမှုတွေနဲ့နေရဲဆွင့်ခွာထွက်ပြေးနေရမှုတွေကိုပကတိအတိုင်းရည်သားပြုစုထားတာဖြစ်တယ်လို့ကော်မရှင်ကပြောပါတယ်။မတရားဖန်ဆီးခံရမှုတွေဖန်ဆီးခံရင်းနဲ့ပြီးဆုံးသွားတဲ့ကိစ္စတွေဒီရခိုင်ရဲ့အသေးနှလုံးဖြစ်တဲ့မျိုးဥကိုထိခိုက်ခံရတဲ့အနေအထားတွေစသဖြင့်ပြီးရနေရဲကိုဟိုဆုတ်ခွာပြီးတော့ထွက်ပြေးနေကြရတဲ့စစ်ကြီးဆောင်တွေရဲ့လက်တွေ့အတိဒုက္ခတွေအများဆုံးကျွန်တော်တို့တိတိကျကျဖင်ဟပ်ပြီးတော့ဟိုထောက်ထားခံခံလုံးလုံးနဲ့တင်ပြထားတဲ့အစီရင်ခံစာဖြစ်တယ်လက်နက်ကင်ပဋိပက္ခကြောင့်ထိခိုက်ခံစားနေရမှုတွေကိုဘယ်လိုအရှိန်မီဟန်တာနိုင်မလဲဆိုတာနဲ့လက်နက်ကင်နှစ်ဖက်အဖွဲ့အစည်းတွေအကြားအငင်းပွားမှုတွေရှိနေတဲ့အပေါ်မှာလည်းကော်မတီအနေနဲ့အကြံပြုထားတာဖြစ်ပါတယ်။လက်နက်ကင်ပဋိပက္ခကြောင့်ထိခိုက်နေတာရမှုတွေကိုဘယ်လိုအရှိန်မီဟန်တာပြီးတော့ပူဇာပေးနိုင်မလဲ။ဘယ်လိုတာဝန်ယူကြမလဲ။ဘယ်လိုတာဝန်ခံကြမလဲ။ဒီလိုပဲအဲသွားနေကြမှာလား။တစ်ဖက်နဲ့တစ်ဖက်နဲ့အပြန်အလှန်ဆွဆွဲပြီးတော့ကိုယ်ကလေးတိုက်ပွဲမဖြစ်ဘူးကြီး။ဒီကလေအတွင်ယူတဲ့အတွက်အရှင်းလေးရတယ်လို့ပြောတယ်ဒီကြားမှာပဲပြည်သူရဲ့မျက်နှာမှာဒါကြောင့်ကျွန်မတို့ရဲ့အကြံပြုချက်တွေကလည်းဒီအစီအစဉ်ဆက်မှာဖြစ်ပါတယ်အထူးသဖြင့်ယာယီအပြစ်ခတ်ရဆေးတာလို့ဒီလိုလုပ်မယ်ငင်းချမ်းရဲ့အတွက်စသဖြင့်ပေါ့လေကျွန်မတို့ပြည်စပ်အောင်လုပ်ထားတာရှိဒါအပြင်အဲ့ဒီအစီအစဉ်ခင်စားဟာပြည်ပခါတွေဖြစ်ပေါ်ခဲ့တဲ့ဒေသတွေကိုကော်မရှင်ကတောင်းရောက်လည်လာမှုတွေပြုလုပ်ခဲ့ပြီးအမေရိကန်ထိခိုက်ခံစားခဲ့ရတဲ့ဒေသခံပြည်သူတွေရဲ့ပြောဆိုချက်တွေကိုရှားပြားထားတဲ့အစီရင်ခံစာတစ်စောင်ဖြစ်ကြောင်းလဲကော်မရှင်ကပြောကြားခဲ့ပါတယ်ခင်ဗျာ။